အားလုံးပဲမင်္ဂလာပါခင်ဗျာလောက်သမ ्या ပြစ်မှတ်ကံကြမ္မာနဲ့ကိုတူကိုချွန်သူအကြောင်းလေးပြောချင်ပါတယ်ကံလန်းချောင်းကတက်လာတဲ့အတက်တစ်ခုကညံလန်းချောင်းကိုပုံမှန်ပြထားတဲ့အတိုင်းထိဆက်နေခြင်းဖြစ်ပါတယ်ဥပက်လန်းသူမဟုတ်အဖြက်လန်းတစ်ခုခုကိုဖြတ်နေခြင်းလို့ယူဆလို့မရပါဘူးပုံမှန်အဖြစ်လူအများစုမှတွေ့ရနိုင်တယ်လို့ယူဆကြပေမဲ့တကယ်တမ်းတော့ဒီလိုကံလန်းချောင်းမျိုးကတိတိကျကျပါဝင်တဲ့သူတွေ့ရခဲပါတယ်ဒီလိုလူအများစုကဘေးရင်လက္ခဏာကိုအယုံကြည်သိမ့်မရှိကြတဲ့အတွက်လက္ခဏာဘေးရင်ဆရာတွေစီမှာတိတ်မရောက်ဖြစ်တာမျိုးလည်းဖြစ်နိုင်ပါတယ်။ဘဝတစ်လျှောက်အစီအစဉ်တကျပုံဖော်ကြိုးစားကြတဲ့သူတွေဖြစ်ပြီးလုံသမျှ၊ကန်သမျှ၊ဆောင်ရွက်သမျှဖြစ်မြောက်အောင်မြင်နိုင်ကြသူတွေဖြစ်ပါတယ်။ပင်ကိုမာနရှိပြီးကိုတူကိုချုံသူဖြစ်တဲ့အတွက်ဘယ်လိုလုပ်ငန်းမျိုးလုပ်ကင်ပါစေအတိုက်အခိုက်အနောက်အရှက်အတွင်းကနေထိုးဖောက်ပြီးအောင်မြင်မဲ့သူတွေပဲဖြစ်ပါတယ်။လေးတောင်လက်သဏ္ဍာန်နဲ့လေးတောင်လက်ဆက်တဲ့သဏ္ဍာန်ပိုင်ရှင်တွေရဲ့လက္ခဏာမှာအများဆုံးတွေ့ရတတ်ပါတယ်။များသောအားဖြင့်မွေးရပါပါဝင်တက်ကြပြီးအသက်ပိုင်းခြားတစ်ခုမှလည်းအလွန်ကြိုးစားခြင်းကြောင့်ဒီလိုပုံသဏ္ဍာန်မျိုးဖွဲ့စည်းဖြစ်တည်လာတတ်ကြပါတယ်အတိအကျပြောရမယ်ဆိုရင်ဒီလိုလက္ခဏာရှင်တွေကဘယ်လိုနယ်ပယ်နေရာဒေသမျိုးမှမဆိုကိုလုံးသမျှ၊ကိုင်သမျှဖြစ်မဲ့အောင်မြင်မဲ့ကံကြမ္မာမျိုးကိုမွေးရပါပိုင်ဆိုင်ထားသူတွေဖြစ်ကြပါတယ်နောက်တစ်ခုကတော့ဒီဘက်ခေတ်လူငယ်တွေရဲ့လက်တော်တော်များများမှာဦးကောင်းလန်းချောင်းရဲ့အစအလယ်လောက်မှာတန်ကွင်းဆက်တွေနဲ့အကျိုးသက်ရောက်မှုတွေတိတိတတ်တာပါလာပါတယ်ဒီတန်ကွင်းဆက်တွေကပညာရေးမှာဘယ်လောက်ပဲကြိုးစားကြိုးစားအဟန့်တာကျင်းသည့်ကြုံတွေ့ရမယ့်လက္ခဏာမျိုးတွေပဲဖြစ်ပါတယ်အခုလဲကလေးတွေလူငယ်တွေကဒူးချုံပါလျက်နဲ့အချို့ပညာရေးနဲ့အဆက်အသွယ်ပြတ်တလို့ဖြစ်နေကြပြီအဲ့ဒီမှတာပါတဲ့သူတိုင်းတတ်နိုင်သမျှဘယ်လိုနိုင်ငံရေးလူမှုရေးစီးပွားရေးအခက်အခဲပဲဖြစ်နေပါစေကိုရွေးချယ်ထားတဲ့နယ်ပယ်အလိုက်ဘာသာရပ်အလိုက်မှာစုံခမ်းတိုင်အောင်လေ့လာစေချင်ပါတယ်တကယ်တမ်းတော့အဲ့လိုအမှတ်အသားပါတိုင်းစာမီးပွဲကြတဲ့သူညံ့တဲ့သူတွေမဟုတ်ကြပါဘူးပညာကူအတားအဆီးအမျိုးမျိုးကြားကနေသင်ကြားလာရတဲ့သဘောဖြစ်ပြီးအများစုကလုပ်ငန်းကွင်အတွင်းမှာသင်ယူထားတဲ့ဘာသာရပ်ကိုပြန်လည်အသုံးချတဲ့အခါမှာတာမန်ထက်ကိုပို့ပြီးဒူးချွန်တတ်ကြပါတယ်အခက်အခဲတော်တော်များများဖြတ်ကျော်လာရလို့လည်းဖြစ်ပါတယ်ဒီလိုလက္ခဏာမျိုးပါဝင်တဲ့လူငယ်တွေဟာပင်ကိုဗီဇအရတော်တဲ့သူတွေဖြစ်ပြီးအသက်14နှစ်ကနေအသက်29နှစ်အထိမကျော်တဲ့လူငယ်တွေအနေနဲ့ဇွဲမလျှော့မနဲ့ကိုလောက်စရာရှိတာတွေကိုမရရတဲ့နီးနဲ့ဖြစ်အောင်လုပ်မယ်ဆိုရင်ကိုလိုချင်တဲ့ပန်းတိုင်ကိုရောက်ရှိနိုင်မှာဖြစ်ပါကြောင်းပြောကြားရင်းနဲ့ပဲဤကုန်ချုပ်လိုက်ရပါတယ်ခင်ဗျာ